ပါဝင်တဲ့ပမာဏအနောက်မှာလူတွေမှာပါတယ်ပေါ့ရေးထားတယ်ကောလာဂျင်တင်ဘယ်မီလီဂရမ်နောက်သူ့ရဲ့အယောင်တွေအနံ့တွေအရသာတွေထပ်ပြီးတော့မှဝယ်ပြီးတော့မှအောက်ပါလို့မှာတယ်ဘာလို့လဲဆိုတော့ကိုတောက်နေတဲ့ကောလာဂျင်ကိုသားရည်အတွက်ထိရောက်မှုရှိမရှိဆိုရင်သိတဲ့မှာတယ်သူကပတ်စံပြီးတော့ဝယ်ပြီးတော့တောက်တယ်ဒါပေမဲ့ထိရောက်လားမထိရောက်လားကိုမသိဘူးပေါ့နော်ငါကောလာဂျင်တောက်တယ် feeling နဲ့ပဲနေပါတယ်ကောလာဂျင်ဆိုလို့ရှိရင်ဘယ်ရွယ်မှာဘယ်လောက်တောက်ရမလဲလားတော့ပုံတင်ပြီးဘာလို့လဲဆိုတော့ဒီမှုပုံစံပေါ်မှာလည်းမူတည်ရဲတချို့ကအသက်20ကျော်ပြီနဲ့အလုပ်ပင်မနာကြီးရဲအတွက်များတာကြီးရဲမိသားစုကိုရှာတွေ့ရရဲအလုပ်တွေကိုနေရဲနဲ့တကယ်လောက်လာသူ့အနေထားရဆိုလို့ရှိရင်ဒါကောလာဂျင်တောက်တယ်ပေါ့နော်အသက်တချို့ကအသက်ကြီးရဲဒါပေမဲ့ရေးချောင်းနေပဲကြည့်ဖို့အသားရည်နှုတ်ပြိုရဲကင်းကိုလည်းထိန်းရတယ်ဒါမျိုးတွေဆိုလို့ရှိရင်ကောလာဂျင်ပမာဏကအများကြီးမလိုအပ်ဘူးဒါကြောင့်မလို့တယောက်နဲ့တယောက်အသားရည်မျိုးစားမျိုးစားပေါ်မှာမူတည်ရဲ့အတွက်ကြောင့်အသက်အရွယ်ဘယ်လောက်တောက်ရမလဲလားဓာတ်ရိုက်ပြောလို့မရပေမဲ့လူတယောက်ကကောလာဂျင်လိုအပ်တဲ့ပမာဏနှုန်းက1000ကနေ1000ပဲမီလီဂရမ်ထိတောက်သုံးလို့ရတယ်အဲ့ဒီခါကျတော့1000ပဲဒီထုတ်ကုန်ရ1000ပဲထုတ်တယ်လို့9000ပဲထုတ်တယ်လို့အားလို့လဲဆိုတော့သူတို့ရဲ့နေ့စဉ်စားတောက်တဲ့စားတောက်တွေကလည်းကောလာဂျင်ရနေကြတော့ခုမျှပြီးတော့ပေါ့နော်ကြည့်ရအောင်လို့ဆိုပြီးတော့ဒါ1000ဒါမှမဟုတ်9000 5000 3000ဒါမျိုးလေးထည့်ပြီးတယ်နော်အဲ့ဒီခါကျတော့ဟိုကကျတော့ကောလာဂျင်ကောလာဂျင်တောက်နေရဲ့အသက်က40ကျော်နေပြီငါကောလာဂျင်တောက်နေရဲ့ဒါပေမဲ့သူပမာဏဘယ်လောက်ကိုတောက်နေလဲငါအခုချိန်ကြီးအရေးကြောင်းနေဖြစ်နေတော့မယ်မတက်တာသေးဘူးသူတောက်နေတဲ့ကောလာဂျင်ကဟိုကကြည့်ဘူးပေါ့နော်အချို့ကျတော့လည်းလူငယ်ကပမာဏများများကိုတောက်နေပြီရဲ့အဲ့ခါကျတော့ကိုယ့်ရဲ့အားကြီးပဲပါကိုယ့်ရဲ့အသားကြီးအရေးကြောင်းနေဖြစ်နေလားအရေးကြောင်းနေဖြစ်နေပြီလားအဓိကတော့အရေးကြောင်း